တရမ်းမပြောင်းဖဲစီအမှုစတီတေပကရာလီစီလီပရောကူရီပြီးအဖီအကူရီနေဟောမြကေတပွချာတော်ငီမိကရာကေမကူတယ်လိုဘယ်ရူရာတေနေကရာလီဖူဒေချတကေကလော်ဒီပရူနီချိုမီနီပေဒီတမြပူရူရာပွဲပြီးအမေရိကန်ကီအိန္ဒိယနာပိုလီဗီဒေမီလေနီတေအခဲနေပရဲမိမီနီတေဆေပွဲခဲနေမြကေကူချီကေဖူဒီယိုင်ပရီချိုနီကေဒီနေအိုအပရဆာဇဲလချိုတေဟင်းနေဟျမေလူနီကေဒီရူနေအိုပြာလီဖူဒီပပွဲရူနီပွဲတရားကူဟင်းနီဖူနေပရဲရူရာဒနီဘဲနီကေဘီတေဆေပွဲကူယေနေတရီမီချိုနီပေကေဒီနာပရဲဒေမေနီစီဒီအမ်ဘီကရာလီကေမကူနေတေဟေပါဟင်းနီဖူနေပရဲမီချိုနီယခုစီဘတ်ပွဲချာတိုမောယေဒေမီလေနီတေအခဲဘီလမောဆိုဝီမကူနေကျော်လီဟူဖူနေကပလောချီဒလချာနီကေဒီအတဲဘီဒေါငရောဒေါကူနေပရဲကလေးပူပြချေတတရီအိုနာကြာချံပမှုနိခေတျာတျိုလီဟူဘီမီလဲညာတဲ့အခဲနေပါဖုနေရောကျိုလီဟူဖူဒေအိုဘီဒီမောဆူဝီမဒီနကပလောချူဒလချာနိကဒီတဲနေပရဲအနိဖုနေတျိုလီဟူဒေကလေးပူပြချေတရီဘမောချာနေတရချာတူအနိဒီဖုနေမိတရလချာတဲ့ကလဲနေချာကျိုလီဟူတူရာဟေအိုနိဒူဘီလီဘာကူနေချူအီကလောချိုနိဒီနေပရဲတရတရမရမီနိစီဒီအဒီမိမီလဲညာတဲ့အခဲနေကကြမမနီပေတီလီဟိုတိုအင်းနီနာတရတရမဒမီနီဟီစီဒီအတိုဒီကနပလောဂျူနီလက်ကနာငီပဒနကူနီကဘီဒလချာတဲ့ကလေတပရဟင်းနီဖူနေပရဒီလာမဲငါးနေမှာတကယ်တော့ကျွန်တော်လူငယ်ကိုချိတယ်ဆိုလို့ရှိကျွန်တော်ထလာမနေနဲ့ဒါကျွန်တော်တို့ချိတယ်တော့ကျွန်တော်တမ်းမပေးလို့ရတယ်အဲ့တော့မဟုတ်ကျွန်တော်လာမယ်ဆိုရင်တော့ကျွန်တော်ဂျောသားနေနဲ့ထိတ်တိုက်ရင်ဆိုင်ရပါလိမ့်မယ်ဟိုဒီနောက်စီဒီယာထာနဆရာဘယ်ဆမ်းဆမောင်းမပြောပါဘူးပြင်ရေးမပြောပါဘူးထာနဆရာကလို့ပေါ့ခင်ဗျားတို့လက်ဆောင်ကိုမဲ့ရတမိုင်းဆိုးတတ်တယ်လို့ကျွန်တော်ပြောချင်တယ်တမိုင်းကိုပြန်ကြည့်လိုက်ပါနေရမဲ့တမိုင်းဆိုးတယ်နော်လက်ဆောင်မဲ့နေရတမိုင်းဆိုးတယ်နော်ရထူးမဲ့တမိုင်းဆိုးတယ်ဆိုတော့ခင်ဗျားတို့သိသိကောင်းပါပဲလို့ကျွန်တော်ပြောချင်တယ်ကလစ်ပူပြားချယ်ရီကီချာချန်တရီဘမိုနီပေဒီကျိုလီဟူချူမိဆိုလျာကူကမမိုချာနိဘေဂဒီချိုလီဟိုတောကချေနိုင်တရီနီဟောဟေဆိုလနီရဘီကလေတဲတလေတရီတကြားဒီ MTV အကူရေးနေပရဲဆပလော့ချာနိဒီဒီမောဆိုဘီမိုချိုလီဟိုအပလော့ချူပလော့ချူနကူနိကဒီဘီတဲတလေချာတဲနေပါတင်းနိဖူနေပရဲမိမီလနီတဲခဲမီနီဒီမောဆိုဘီမိုပလော့ချူတဲလေချာတဲနေဖီယာပရနေအိုဒီဒရီလနေပရဲဒီပက်လကလူကူတာကလျာငီကလေးပပြချေတရီမင်းနီနေစကူနီဒီချိုလီဟူဖူဒေနိုကပလိုချူနီကဘီဒီမောဆိုဝီမဖဲလျာတော့တစကူကလေးတဲ့ပွေဒရီဒရချာနီတဲ့အကူတဟီဟင်းနီဖူဒေပရဲနော်ရခအာနာစတိန်နဲ့အာနာစတိန်နဲ့ချင်းသူတို့ပြောတယ်ဘာလဲဘာပညာရေးလဲလုံးဝသူများတွေထက်အစင်းမြင့်မဲ့ပညာရေးလို့ပြောတယ်ကျွန်တော်တို့ကျွန်တော်ဖေးသည်ဥပဖြစ်သည်ကျွန်တော်မေးသည်ဒေါ်လာဖြစ်သည်ဆိုတဲ့ပညာရေးစနစ်ကိုကျွန်တော်တို့ပြန်မသွားချင်တော့ကိုဖေးနံပါတ်ကိုအမှန်တိုင်းရေးချင်တယ်ဗျာကိုမိဘနံပါတ်ကိုအမှန်တိုင်းရေးချင်တယ်ဒါသူတို့ဖေးထားတဲ့အတိုင်းရေးတော့ခဲတော့ကျွန်တော်တို့ပြန်ရောက်ချင်တော့မီချိုနီတလူချာတဲ့ဘီဒီမောဆိုဝီမဖေးလျာတော့ဘီမီလေလူတဲ့ခဲနေပရနေအိုဒီဒရီလနေပရဲဟောဖီဖေးနီကတပုတ်ချီကေဖူနေရောပရနေချေဖူတမြဆင်းနေရှီမီကလောချီကေတချာတူချာဘာတူတရတပရဲဒေနကူနီကဘီတလူချာတဲ့ကူတပရဲဟင်းနီဖူနေမြန်မာနိုင်ငံကိုစစ်တပ်ကနာသိလို့တိုင်းပြည်ဖုန်ချိုတိုးတက်သွားမယ်ဆိုရင်ကျွန်တော်တို့ပြောရဲတယ်။1960နှစ်ကတည်းကကျွန်တော်တို့ရဲ့နိုင်ငံဟာစင်ကာပူမလေးရှားထိုင်းကမ္ဘောဒီးယားတို့ထဲကျွန်တော်တို့အဆက်ပေါင်းများစွာတိုးတက်နေလောက်ပြီဆိုတာကျွန်တော်ရဲရဲကြီးပြောရဲပါတယ်။မီတီယိုနီတစားကူကလီယာဘူပြချေတယ်လချာတဲ့နမှာအငီဟောအငီဒါရှီဟောချူမဘူလော့ပလီနာချိုလီဟူဖူနေတဲ့ဟီနကူပလော့ချူနီကဒီနေပရဲကလေးရူပြချင်းနေတရီဘမိုချာနိကီတျာကျူလီဟူဘီဆိုလဲအခဲနေချူတိဖဲရီပရမီတင်ဖူနာကျူလီဟူဖူဒီမီနီစီဒီအမ်နေကချာနိတိုအငီဟေဆိုတငီနိဖူနေပရဲ